အောင်ပွဲအလီလီထိုးစစ်စင်ချိနိုင်တော့မှာလားကျမ်းပတ်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့၃နှစ်မြောက်မတ်လ29ရက်နေ့ဖြစ်ပါတယ်မတ်လ29ရက်နေ့မှာတမတော်နေလို့ဆိုပြီးဇေယျပြအခမ်းအနားကိုအကြီးအကျယ်ကျင်းပပါတယ်ပြည်သူ့ဗန္ဓာနဲ့ဝေယူထားတဲ့လက်နက်ကြီးအမျိုးမျိုးကိုထုတ်ပြကတော်လန်ရင်အင်အားစုတွေကိုချင်းချောက်လိုက်တာလို့တချို့ကဆိုပေမဲ့တကယ်တော့အဲ့ဒီလက်နက်ကြီးအမျိုးမျိုးနဲ့သူ့ကိုယ်သူအားတင်းလိုက်တာလို့ကောက်ချက်ချသူတွေလည်းရှိကြပါတယ်ပထမတစ်နှစ်2021ခုနှစ်မတ်လ29ရက်နေ့တုန်းကသူ့ကိုယ်သူဟုတ်လာပြီလို့ထင်ခဲ့မှတည်ကြပါတယ်အာနာသိမ့်မိကစားအာနာသိမ့်စစ်ကောင်းဆောင်တို့မန်တိုင်းတိုင်းပြည်အာနာကိုအလွယ်တကူရရှိလိမ့်မယ်လို့ထင်ရောင်ထင်မှလက်သီးလက်မောင်းတန်းမန်ဆွဲတကြွကြွနဲ့အလေးပြုခံဆင်မြင့်ဖို့သူ့ကိုယ်သူတတိယအာဏာရှင်ကြီးဖြစ်စိတ်ကူးတွေပါရရင်လို့2022ခုနှစ်မတ်လ29ရက်နေ့ကိုရောက်တော့ခေါင်းပေါင်းကိုဘလို့ဆွတ်ဆွတ်ပြည်သူကိုဘလောက်တက်တက်စကကြီးစကကြီးတွေဘလို့ပြောပြောအာဏာပလင်ပေါ်ကိုသူ့ကပိုက်ဆောင်တက်ကအသေးကြီးခန့်ချင်းများစွာနဲ့တွန်းတင်နေတာတော့မရောက်သေးမှန်းကိုကိုကအမှန်တိုင်းတွေးရတဲ့အခါတိုင်းကြောက်လန့်ကြဆင်ခြင်မိဒါပေမဲ့နောက်ပြန်ဆုတ်ရင်လေကျိုးစင်မှုရောက်ရုံကလွဲလို့တခြားမရှိလို့တော့ဘာပဲဖြစ်ဖြစ်မထူးဆက်ဆိုတာကိုမထူးရောတဲ့စိတ်နဲ့ကရပါတော့တယ်အခု2023ခုနှစ်မတ်လ29ရက်နေ့မင်းအောင်လှိုင်ကအတိတ်တလင်းပဲချင်းချောက်ပါတယ်အန်ယူဂျီအစိုးရပြည်သူ့ကာကွယ်ရေးတပ်မတော်နဲ့သူတို့ကိုအကူအညီပေးနေတဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုပြက်ပြက်သားသားအရေးယူသွားမယ်တဲ့အာနာရှင်ဖြစ်ဖို့မသေးကြတဲ့မင်းအောင်လှိုင်နေမှာကသူ့ရှိရာအခိုင်အမာအာနာရှင်ကြီးနှစ်ယောက်ကလည်းအဲဒီလူလျှောက်ကြွေးကြော်လာခဲ့တာတိုင်းရင်သားလက်နက်ကိုင်တွေဒီနေ့ထိတိုင်အောင်တလူလူလွင့်နေစေပါပဲဒေါ်လိုင်းတပ်ဖွဲ့ကောင်းဆောင်တို့ကတော့မင်းအောင်လိုင်းသွေးယူသွေးတန်းနဲ့လျှောက်ပြောနေတာလို့မှတ်ချက်ပြုကြပါတယ်အန်ယူဂျီယာယီသမရဒူဝါလက်ရှိလာတော့မတ်လ28ရက်နေ့အန်ယူဂျီအစိုးရအဖွဲ့အစည်းအဝေးမှာမင်းအောင်လိုင်းရဲ့အဲဒီလူပြောကြချက်ကစေအိုစုရဲ့ကြောက်စိတ်ကိုဖော်ပြနေတယ်လို့ဆိုပါတယ်အမှန်တကယ်ပဲမင်းအောင်လိုင်းကြောက်စိတ်ဝင်နေပြီလားမင်းအောင်လိုင်းကပြပြတတအေးယူမဲဆိုမှမင်းအောင်လိုင်းတက်တည်ခံနေရတာပြီးတော့ဒေတဲ့သူသေးပြေးတဲ့သူပြေးစစ်တပ်စခန်းတွေတစ်ခုပြီးတစ်ခုကျမင်းအောင်လိုင်းကိုကောင်းကောင်းပုံစံပေးလိုက်တာတော့ဂီနီပြည်နဲ့ဒီမော့ဆိုးအရှိချမ်းကဒေါ်တမကြီးတိုက်ပွဲပဲဖြစ်ပါတယ်တရင်နေရမလ၈ရက်နေ့ကလေးကစစ်သားအင်အား330ကျော်အရှိအလေပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုကဓာတ်ရိုက်ကုတ်ခဲ့တဲ့တရင်၃ရင်းကထိုးစစ်ဆင်လာတာပါပထမကီယန်ဒီတပေါင်းစုကခုခံစစ်နဲ့တုံ့ပြန်ပါတယ်မလ20ရက်နေ့ကိုရောက်တော့ခုခံစစ်မှသည်ပြန်လည်ထိုးစစ်မလ20ရက်နေ့ကနေ23ရက်နေ့ထိဒေါ်ဓမကြီးရွာမှာပြေးပေါက်ပိတ်နေတဲ့အကြံဖက်စစ်တပ်ခမရ915တရင်တရင်လုံးအပြုတ်ပါအရာရှိတွေပါဝင်စစ်သား90ကျော်သေတယ်90ထက်မနည်းဒဏ်ရာရတယ်ဖမ်းဆီးရမိတဲ့လက်နက်ခင်းရနေရလေမနည်းလာပါဘူးနှစ်ပေါင်းများစွာကြာပြီးတော့စစ်ရီဝနေတယ်ဆိုတော့အကြံဖက်စစ်တပ်ဟာ KNY တပ်ပေါင်းစုရဲ့ခြေပွားအောက်ကိုရောက်သွားခဲ့တာဟာမြေဦးဒေါ်လန်ရေးအတွက်အရေးပါတဲ့ခွန်အားတရဖြစ်စေခဲ့တာသိကြပါဗျ။ပြီးတော့ဘယ်ကြာလိုက်မလဲ။မလ25ရက်နေ့မြဝတီကော့ဂရိတ်ဂျုံတို့တင်ငန်းကြီးနောင်အဲဒီမှာ KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကစီးရီလိုက်ဆွဲသွားတဲ့တိုက်ပွဲတွေကခွန်ပြည့်အားပြပါဗျ။မြဝတီကုံသွေးအေးဆုံးနဲ့တင်ငန်းညီနောင်တိုက်ပွဲမှာစစ်သား10ဦးသေဆုံးခဲ့တယ်လို့ KNU ရဲ့ဒူပလယာကန်ကဖော်ပြခဲ့ပါတယ်။ဂျုံတိုးတိုက်ပွဲမှာစစ်သား15ဦးထပ်မင်းသေဆုံးကြောင်းဂလုံးစစ်ကြောင်းကထုတ်ပြန်ပါတယ်။မလ25ရက်နေ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့တော်လန်ရင်အင်အားစုတွေစစ်သားသေစင်ထုတ်ပြန်ချက်တွေပေါ်တီးကြအတိမပြုတ်နိုင်ပေမဲ့ပြပြသားသားအသာစီးအနေထားနဲ့ပြည်သူစိတ်တိုင်းကြအသုံးတော်ခံပြခဲ့တာသိကြပါတယ်။ပြီးတော့မတ်လ23ရက်နေ့နဲ့24ရက်နေ့မတူဘီပလောက်ဝလမ်းမပေါ်မှာစစ်သားအလောင်းတွေပြန့်ကျဲနေတာကိုရိုက်ပြခဲ့တဲ့မတူဘီ CDF ရဲ့ drone မတန်းနေရတဲ့လူမှုကွန်ရက်ပေါ်ပြည်သူတွေအားရဝမ်းသာဖြစ်ခဲ့ကြပါတယ်။ဒါရင်ဘဲကအောင်မလဲတောင်ငူလီဒါစကန်ဌာနချုပ်ကို KNL နဲ့ PDF ပူးပေါင်းတပ်ဖွဲ့ကမတ်လ25ရက်နေ့မှာ short တိုက်တုံး၄လုံးနဲ့မတ်လ29ရက်နေ့မှာ short တိုက်တုံး၄လုံးပြစ်ခတ်ပါတယ်။လီဒါစကန်နီယာမိဂူတွေဦးပြီးထွက်လာပြီးတော့စစ်သား3သေရဟန့်ရင်တစည်းပျက်စီးခဲ့ကြောင်းပဲခူး region PDF ကထုတ်ပြန်ပါတယ်။
တိုက်ပွဲတွေကိုကြည့်လိုက်လို့ရှိရင်စစ်တပ်ကအသာစီးရနေတာဆိုလို့ထင်ရမြင်ရကြိုက်ရထိဆိုတဲ့လက်နက်ကြီးပစ်ချက်တွေနဲ့လေကြောင်းတိုက်ခတ်မှုတွေပဲဖြစ်ပါတယ်။ချင်းနေမကောင်းရင်လေရင်လှမ်းခေါ်မယ်။အထိနာခဲ့ရင်ကြွားရည်တဲ့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့လက်နက်ကြီးနဲ့ပစ်မယ်ဆိုတာနဲ့လက်နက်ကောင်းကောင်းကြီးကောင်းကောင်းစိတ်ကြိုက်ဖြုံးနိုင်တဲ့အာသာချက်သာရှိပါတော့တယ်။အဲ့ဒီအာသာချက်ကလည်းနောက်အုပ်စုတွေရဲ့ပိတ်ဆို့မှုအမျိုးမျိုးကြောင့်ဒါရှိခံမှမဟုတ်တာသိကြနေပါတယ်။စေအုပ်စုအတွက်ဒေါ်လာဝင်လန်းကျဆင်းလာတာနဲ့အမျှပြည်တွင်းမှာငွေကြေးကမောက်ကမပြဿနာကြီးလာနိုင်တယ်လို့တိုင်းပြည်စည်းပွားရေးကိုအပြင်းထန်ရိုက်ခတ်လာနိုင်ပါတယ်။အဲဒီတန်ကိုပြည်သူလည်းခံရမှာဖြစ်တယ်လို့စေအုပ်စုတွေလည်းလှိမ့်နေအောင်ခံရနိုင်ပါတယ်။စေအုပ်စုဘက်ကအဲဒီလိုဆော့ယုတ်လာတဲ့အချိန်မှာဒေါ်လာရင်းအင်အားစုဘက်ကရောရှေ့ဆက်တိုးနိုင်ပါမလားဆိုတဲ့မေးခွန်းကိုရဲရဲကြီးဖြေကြည့်ကြဖို့လိုပါတယ်။တိုင်းသားလက်နက်ကိုင်တွေကလေ့ကျင့်ပြုထောင်ထားတဲ့ PDF တွေနဲ့စုဖွဲ့မှုအားကောင်းတဲ့ဒေသတွေကတော်လှန်ရေးအင်အားစုတွေကစနစ်တကျတမတော်ပုံစံမျိုးနဲ့တိုက်ပွဲအတွေ့အကြုံတွေပင်တန်ထင်ရှိခဲ့ပြီဖြစ်လို့လူအင်အားအနေနဲ့ခုန်ပြစ်အားပြစ်အခြေအနေတခုသို့ရောက်ရှိနေပြီဖြစ်ပါတယ်။လက်နက်ခဲယမ်းအင်အားအရာမှာတော့2023ခုနှစ်တွင်ပုံမှုအားကောင်းလာတာသိကြပေမဲ့ချိနေနေသေးပါပဲ။တိုက်ပွဲတစ်ပွဲကိုတိုက်ဖို့ကုအိတ်ထဲကြည်စံဘလောက်ရှိနေသလဲဆိုတာအရင်ကြည့်နေရတော့မှာပဲ။တိုက်ပွဲဖြစ်တဲ့အခါတိုင်းစစ်တပ်ကရေးနှိပ်တဲ့အခါတိုင်းလေကြောင်းပစ်ကူခေါ်ဂျမ်ဖက်စစ်တပ်ရဲ့တိုက်လေရင်နဲ့စစ်ဘက်သုံးရဟရင်တွေဟာခုခံတော်လန်စစ်အားကောင်းတဲ့ဒေသတိုင်းမှာဝုံနိုင်ကျင်းနေပြီမြင့်ဒီနေ့ထိတိုင်းအန်ယူဂျီဆိုရပြောခွင့်ရတယ်ပြောတဲ့လေရင်ပစ်လက်နက်ထုတ်သုံးတာကိုမတွေ့ရသေးလို့တကယ်ဝယ်ထားတာရောဟုတ်ရဲ့လားလို့မေးခွန်းထုတ်ရပါမယ်ဒေါ်ဓမာကြီးတိုက်ပွဲဟာမြို့ဦးတော်လန်ရဲ့အရေးကြီးမှတ်တမ်းတစ်စောင်ဖြစ်ခဲ့ပြီးရှေ့ခီးအတွက်အားတက်စရာနဲ့ဒေသအသီးသီးရာ PDF တပ်ဖွဲ့တွေအတွက်အတူယူစရာများစွာပေးခဲ့တာသိကြပါပြီ။ဒေသတွင်းအောင်ပွဲတည့်ရမြတာဖြစ်ပါတယ်။ဒေါ်ဓမာကြီးတိုက်ပွဲဟာတည်ရင်ပြုတ်အောင်ဆုံးနိုင်ခဲ့ပြီမြင့်မြို့တစ်မြို့ကိုသိမ်းပိုက်လိုက်နိုင်ခြင်းမဟုတ်ကြောင်းကိုတက်တက်တွေ့ရကြဖို့လိုအပ်ပါတယ်။မြို့တစ်မြို့ကိုတသိမ်းမှုစစ်စည်းကမ်းကျတပ်ဖွဲ့အင်အားလုံလောက်ရှိနိုင်မယ်၊စိတ်ကြိုက်ပြစ်နိုင်မယ်၊ခဲယမ်းအင်အားဗနရက်စအလုံလောက်ရှိပါတယ်။ဒေါ်ဓမာကြီးတိုက်ပွဲပြီးကရင်ပြည်နယ်မှာခုခံစစ်ကနေဒိုးစစ်စင်တန်ရေးအတွက်ပြည်တွင်းပြည်ပပြည်သူတွေထောက်ပံ့ကြီးပေးကြဖို့ကရင်အမျိုးသားကာကွယ်ရေးတပ် KNDF ကမတ်လ25ရက်နေ့မှာကြေညာချက်ထုတ်ပြန်တောင်းဆိုလိုက်တာကိုကြည်ချင်းအဖြစ်တော်လိုင်းအင်အားစုတွေလက်ထက်ကခဲယမ်းအင်အားကိုမှန်းဆနိုင်ပါတယ်မတ်လအစောပိုင်းကထုတ်ပြန်ခဲ့တဲ့အမေရိကန်အမျိုးသားထောက်လန်းရေးရဲ့အစီရင်ခံစာမှာဖော်ပြထားသလိုပဲလူဦးတော်လိုင်းရေးဟာပြင်ပအကူအညီမှန်တကယ်လိုအပ်နေပါတယ်ဒါပေမဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့မြမအရေးရည်တည်ချက်ကမင်းအွန်လိုင်းကိုစပွဲဝိုင်းပေါ်ရောက်လာအောင်မစွမ်းဆောင်နိုင်ပေမဲ့ဈေးရီအကူအညီမပေးဘူးဆိုတာကိုအသေးစိတ်ကင်ထားကနေ့စဉ်စစ်တပ်ပြတ်သက်လို့မြမပြည်သူတွေသိနေတဲ့အပေါ်လမ်းကန်ကွက်သူကန်ကွက်စုတ်တက်တက်နဲ့ညွေဦးတော်လန်ရေးအတွန်းရှိပါစေကြောင်းစူတောင်းနေကြသလားလို့တော့မေးခွန်းထုတ်ရပါဦးမယ်အမေရိကန်ကလွယ်ပြီးညွေဦးတော်လန်ရေးကိုထောက်ခံတဲ့နိုင်ငံနိုင်ငံငါးပြားတစ်စီမကူညီကြတာလေဒီနေ့အထိတိုင်ပါပဲကျွန်တော်တို့ရဲ့တော်လန်ရေးအင်အားစုတွေကစေအုပ်စုကိုတနက်ချင်းရှင်တိုက်နိုင်မှုအတွက်ပြည်သူတွေလှူဒန်းတာတွေပေါ်လုံးဝတည်မြဲကမူးစုပဲစုနဲ့လက်နက်ခဲယမ်းတွေဝယ်ယူတိုက်နေကြရတာပါဆက်လက်ပြီးလေပြည်သူချွေးနေစားကဆက်လက်တီးမီရအောင်မှဖြစ်လို့ပြည်သူအားလုံးရောတော်လန်ရေးအင်အားစုများပါလောကဒဏ်မျိုးစုံကြအစွမ်းကုန်တင်းခံထားဆိုတဲ့စိတ်ကိုနည်းနည်းလေးတော့ရှော့ချလိုက်လို့မဖြစ်ပါဘူးစေအုပ်စုကိုထိုးစစ်ဆင်နိုင်ဖို့ဆိုရင်ကျွန်တော်တို့အားလုံးဓာတ်ထပ်ပူယုံကြဖို့လိုပါမယ်ကျွန်တော်တို့ဆက်လက်ပုံဩကြရပါမယ်ဟုတ်ကဲ့ပါလင်းခေရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာရေတော်ဘုံအောင်ကိုအောင်ရမည်